Yeah.
ธิปติสันดากันยุกันนะธัมมานะสังฆมุจจังนันทะรูปานะอธิปติพุทเธนะพุทเธโยวริยาธิปติวริยากันยุกันนะธัมมานะสังฆมุจจังนันทะรูปานะอธิปติพุทเธนะพุทเธโยสัจจิปติสัจจังนิรันดรธรรมานังสังฆมุจจังนันทรูปานังอธิปติพุทเธนะพุทเธโยวิมังสาธิปติวิมังสาธัมมิรันดรธรรมานังสังฆมุจจังนันทรูปานังอาทิตย์ปีพุทธเยนาพุทธโยยัญญังยัมมังกรมกตวาเยเยจัมมาโอเปกาติสัจจะสิริกาจัมมาเตเตจัมมาเตตังเตตังจัมมานะอาทิตย์ปีพุทธเยนาพุทธโยသာသနာရယဘုန်းကြီးကံရဲ့မေတ္တာရည်တွေကိုကိုတော်ကြီးပဋ္ဌာန်းတရားသစ္စာတရားခန္ဓာဉာဏ်ရောပဋိစ္စသမုပ္ပါဒ်တရားတော်တွေကိုနာတမတ္တနှလုံးသားလို့ဝါမျာအထုတ်ကြမယ်လို့စုပေါင်းဉာဏ်ရောရှိကြမယ်ကုန်သောအာလုံးတော်တရားခံပရိသပေါင်းသူတော်ကောင်းတို့ယခုဟောဇာတဏ္ဍာကြားရလက်ခံသောဘုရားရှင်အမြံပဋ္ဌာန်းတရားတော်ကြီးကိုဆရာရှင်ကိုရောမြတ်ကြီးအတော်တော်ကြားကျေးဇူးတော်ရှင်အရဟန္တသစ္စာဖြစ်တော်မူသောမဟုတ်ဆရာတော်ဘုရားကြီးနဲ့ကျေးဇူးတော်ရှင်ကျမ်းပြုအကျော်အမရဘုရားမြို့မဟာကာဏာယုံဆရာတော်ဘုရားကြီးတို့ဉာဏ်တော်ကိုဥဋ္ဌိမသာပြီးတော့ဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေသာဒီကုန်းတော်ကဲ့သို့မူလအဖြစ်လက်မှာဆောင်ပုဂ္ဂိုလ်ညီညာဖြစ်ရရပ္ပဥစ္စာတိတရားဝဲစားလိုက်ချရအောင်
စကြာဝရင်းမင်းရဲ့အာနာတဘုနဲ့ဥပမာသိထားပါရဲ့စကြာဝရင်းမင်းဆိုတာကအလုံးစုံသောအတိုင်းတိုင်းအတည်ပြီပေါ့ဥပမာလူမြမကြီးနေမှာအမေရိကန်ရာရှာစတရားတဲ့ကဘာအဝန်လုံးမှရှိတဲ့တန်ကြီးတန်ကြီးတန်ကြီးအားလုံးဟုတ်ချုပ်နေတဲ့မင်းအပေါင်းတို့ရဲ့အချက်ကနေပြီးတော့ဩကအာနာသိက္ခမမရှိဆုံးသောရှင်မင်းသည်စကြာဝေမိမဲ့ဘယ်မင်းပါလဲအဲဒီစကြာဝေမိရဲ့သဘောအာနာအားလုံးအပေါ်မှာပြန့်နှံ့ကြလို့အဲဒီအဓိပတိဆိုတဲ့တရားမှာလေယောဂီတို့ဘုန်းကြီးတို့ဝင်လာမှာကိန်းလာပြီအဓိပတိတက်လာပြီဆိုရင်မအောင်မြင်တဲ့အရာရဲ့လို့မရှိတော့ဘူးဒါကြောင့်မလို့အဓိပတိကပါမစေအောင်မြင်တော့တာလေဒါကြောင့်မလို့အဓိပတိကအာလုံဘယ်နှပါလဲဆိုရင်၄ပါးဆုံးကရွတ်ထားတဲ့အဓိပတိအာလုံဘယ်နှပါလဲ၄ပါးအဲဒီအဓိပတိ၄ပါးကဘာတွေလဲဆိုတရားမှတ်ရင်တိက္ခာသံဃာအဓိပတိတိက္ခာပါလေသံဃာသန္တာတိအတောကပြောရင်သန္တာဟဲ့လားသန္တာသန္တာဆိုတာကရည်ရချက်ရည်မှန်ချက်ရည်ရချက်ကောင်းရမယ်ရည်မှန်တယ်ကောင်းရမယ်မိမိရည်ရချက်အတိုင်းမိမိရည်မှန်ချက်အတိုင်းအဓိပတိတက်လာပြီဒီလောက်မှာမဖြစ်မနေလောက်ကိုလုပ်ဘုံမှာကုသိုလ်ဘက်ကထွက်နေစေမာတိဒီဘဝတဏှာကြီးရဒီဘဝမှာအနည်းရှိအောင်ဇူတာကြဆိုတဲ့အတိုင်းပဲဩလူဘဝလေရာကာမနာနဲ့လေကျုံသစ္စာတရားဟောနိုင်တဲ့ဆရာသမားတွေနဲ့တွေ့ကိုယ်မှလည်းပေါင်းနိုင်တဲ့ဉာဏ်ငါးပါးကြီးကလည်းပါစွမ်းနိုင်တဲ့ဉာဏ်အထုကြီးလိုက်လို့ခန္ဓာရှိဖြစ်ပြဉာဏ်သိမဲ့နဲ့ကာယတို့ဖြစ်ပြတယ်လေသူပြောလို့ပြောနိုင်မဟုတ်ကိုယ်တိုင်ဒိဋ္ဌဓမ္မပတ္တဓမ္မဝိဇ္ဇဓမ္မကိုယ်တိုင်ကိုယ်တိုင်ဒိဋ္ဌဓမ္မကိုယ်တိုင်မြင်တာဘယ်လိုမြင်တာလဲကိုယ်တိုင်မြင်တာပြည့်ပြည့်ကံကံပိုက်ပိုက်နိုင်နိုင်ပညာပရမကိုယ်ပြီးတော့ပရမနာမရဲ့ဖြစ်ပျက်ကိုယ်တိုင်ဖြစ်ကြည့်နေပြီပိုက်ပိုက်နိုင်နိုင်မြင်ထားတယ်ပတ္တဓမ္မဖြစ်ပျက်နေတဲ့ဉာဏ်ကြီးကဒီကိုယ်ထဲမှာဖြစ်နေနေကြီးကိုရောက်ပတ္တဓမ္မဒီဉာဏ်ကြီးဝင်ရောက်တော့လေကြာကြာသိလေရင်တဲ့ရင်လေကြာကြာသိလေရင်တဲ့ရင်လေအင်းကြီးတဲ့သတ္တိလေးတွေကိုယ်တိုင်နဲ့တွေ့ရသိရခံစားရ။ဟောဒါဉာဏ်ကြီးရဲ့သတ္တိပါလားကိုယ်တိုင်တွေ့သိခံစားရတဲ့ပုဂ္ဂိုလ်။ဝိဒိတဓမ္မဟုတ်ကိုဟုတ်ပဲသတိချက်လာအမှန်ပဲကိုယ်တိုင်ဉာဏ်နဲ့ဘာမှတရားလည်းသာဝင်ပြမလို့ဝိဒိတဓမ္မပိုင်ပိုင်ကြီးကိုဆုံးဖြတ်တိဏဝိသေသောခန္ဓာယကိုမရှိတော့ဝိကတကတ္တသောဟူသူများပြောเสียမှာလို့တကယ်လို့ပြည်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 နဲ့ရက်ကိုမြင်တယ်စာတိအာဇီဘောလေးဝိသာဒိဋ္ဌကတော့ဟုတ်တယ်သတ်ဖြစ်ပြမှာဖြစ်တဲ့အဖြစ်ပရမတ္ထာမဖြစ်တယ်လို့ရဲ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 နဲ့သုတ်ပြတ်နိုင်တယ်အပရဒုတိယဘသူဘူဒီကဘယ်နည်းဘယ်မူဘယ်လိမ့်ရတယ်ဘလောက်ကောင်းမှမလည်းပဲဘယ်လိုပဲကြောက်ကြောက်တကယ်တမ်းကျတော့ခန္ဓာရက်ကပရမတ်သားကိုအမှန်တည်းသိကြည့်လာတယ်ဆိုရင်ကိုရောက်ကြည့်ရောက်ရောက်ချာချာလုပ်တယ်လို့ပါမလားမှန်ပါပါဘုရားအဲဒီလိုခန္ဓာကအမှန်ကပိုက်ပိုက်နိုင်တဲ့ကြည့်ပြီးပြီဉာဏ်ရောက်လို့မိမိသန္တာမှာပိုက်ပိုက်နိုင်တဲ့သုံးချက်ချက်ချနိုင်တဲ့အချက်ခုနှစ်ချက်ကလေးဒိဋ္ဌိသာဖြစ်ပြတယ်အဲဒီမှာတခါတည်းသူ့ရဲ့သန္တာတ္တိကလေးရဲရဲရင်းရင်းဖြစ်တာပုံပြီးတော့ကျင်းရဲရဲဒီရက်ကပုံတော့မှပြတ်လာတာမာဒီဘုရားတော်ရမှာရှစ်ကိုဖြစ်ရတယ်ဒီရက်ကဒီရက်ကအဲ့တော့တော်ရမှာရှစ်ကိုကိုဖြစ်ရတယ်ဆိုတော့ဖြစ်ဖြစ်တာခြားလားတန်တာလားဖြစ်ရတယ်လို့မနေနိုင်ရှစ်ကိုဖြစ်ရမယ်လို့ဇွဲတန်တာဖြစ်လာတာအဓိပတိဘာအဓိပတိလဲနေတယ်တန်တာဒီပတိတန်တာတန်တာအဲ့တော့ဒီအလုပ်ကိုမလုပ်ရမနေနိုင်ခန္ဓာဉာဏ်ရောက်အလုပ်ကိုမလုပ်ရမနေနိုင်ဘူးအာသင်္ကတာအာသင်္ကတာအနေကတော့အနေတစ်ချိန်ညနေဖြစ်ပြမဲ့ခိုက်တဲ့လို့လုံလိုက်ရမှာ
มันรู้อะไรก็สิเป็นมันก็ตัวที่เราไม่รู้ไว้กูรู้ไม่รู้ไว้ท่านกูรู้ไว้มันยังไงก็รู้สิแล้วที่เราไม่รู้ก็ไม่จะเป็นใครแต่มันรู้ตรงนี้จ้ะทำไมมันรู้อะไรก็สิเอ้ยกูไม่รู้ทำยุลีหาที่ไม่ได้จ้ะหาใจละกันเลยหาที่ไม่ได้เนาะโอ้ฉันมาที่นี่ท่านเยอะๆที่ก็ว่าตอนนั้นทีเจียนกาจะมาอย่างนั้นเลยแล้วก็ย้อนอย่างนั้นทีก็ทีจะมาอย่างกาจะมาอย่างนั้นแล้วก็นั่งมาเจอกันเลยจ้ะกาจีนี่ก็เฮ้ยจ้าอย่างเยอะๆเลยพวกนี้ใส่ชุดมาเลยเนี่ยพุทธบาทอะไรชื่อเนี่ยตั้งนานอะไรชื่อนี่เนี่ยใครมาเนี่ยဘုရားဘာသာဖြစ်ပါရဲ့ကနေပုတုရှင်ရှင်နဲ့တရားတော်မျက်နာလည်းထားလိုက်ပါ။အားကြောင့်လေဆိုတော့ဘုရားတရားသံဃာယရဏမြတ်လုံးမှာကိုယ်ကိုယ်ပဲသိကြမှုသာလိဒါဉာဏ်တို့တမောသာပြီးတော့ခြေတန်းမိမိရှင်နဲ့သာတယ်ကမကောင်းရမကောင်းရဥတိဥပြာလူလူတိတိလေးသာသာမြတ်ဉာဏ်တို့တာဂူရိသာပြီးတော့မသာသနာတော်ကြီးရှင်အောင်လို့ပူဇော်နေကြတာနော်အဲ့တော့သာသနာ့ဘာသာတရားကိုကျွန်တော်ပူဇော်ချီးမြှောက်နေတဲ့ဒုက္ခသမားများလေးဖြစ်တဲ့အချိန်ကျတော့သာသနာ့ရဲ့အရာသာကြီးဖြစ်တဲ့ဝိမုတ်တိဉာဏ်တပနာဆိုတဲ့လွမြောက်ခြင်းဆိုတဲ့ဉာဏ်တည်းမှရမသွားချာဘူးဝိမုတ်တိဆိုတဲ့သဘောတရားလေးမှမရရှာဘူးဝိမုတ်တိဆိုတာကအပေလေးပါးကလွမြောက်ခြင်းကိုပထမဝိမုတ်တိလို့မှတ်ပါနော်အဲ့တော့အပေလေးပါးကလွမြောက်တာဒီသစ္စာကနိဗ္ဗာန်နာနိဗ္ဗာန်ပါဘုရားပရမနိဗ္ဗာန်မဲ့အားဖြင့်ပြောရင်သောတာပတ္တိနဲ့ပုဂ္ဂိုလ်အားဖြင့်ပြောရင်သောတာပတ္တိပုဂ္ဂိုလ်အရိယအားဖြင့်ပြောမယ်ဆိုရင်သောတာကပထမအရိယဒီပထမအရိယဖြစ်တော့မှရမသွားဘူးဘုရားဘာသာကောင်းတယောက်ဖြစ်ရရှင်နဗ္ဗာန်နာဘုရားအားလုံးကလည်းသုံးချက်ချပေါ့ငါသောတာကတီးကိုတီးရမယ်ဒီရချက်ရှိရမယ်နော်ကဲသန္တာဓိပတိဒီရချက်ရှိမှတဲ့ပုဂ္ဂိုလ်ကဒီအလုပ်ကိုမဖြစ်မနေဘူးကြိုးစားလားကြိုးစားမလားဝရိယဓိပတိဒါဓိပတိကိုမရဘူးပုဂ္ဂိုလ်ရဲ့ဒီဩပဋ္ဌာန်းတရားပဋ္ဌာန်းတရားတော်ကြီးနာရကလေးတရားကလေးကြိုးစားကလေးဆိုတာပဲတဲ့မတော်ယူလာတဲ့ဆရာကြီးဆရာကိုတရားတော်ညာပူတော်တယ်ပူတော်တယ်ယူလာတာဆရာကြီးဒါပဲလေလေသဘောအသိနဲ့ကောင်းကောင်းကိုယ်ကမပေါက်ခရဘူး။ဟောအခုတော့တို့ကိုခန္ဓာညာရောက်သဘောပေါက်ဖို့ပြပြမယ်။ပဋ္ဌာန်းရရပါကြီး။ကြပါလေ။ကာယတည်းစွာရဲ့သက်သာဝန်သာဘလောက်အရင်ကြီးကြီး။အရေးလည်းကြီးကြပါလေ။ဘုရားတို့လည်းသဘောပေါက်ပါလေ။လောကနဲ့မပြေနိုင်တာဆိုတော့ပါဝိဇ္ဇေနေသားလည်းအလုံးကြီး။ဒီပါရီကလည်းအရင်ဆုံးမတူဘူး။အဲ့ဒါမေတ္တာစုလုံးနဲ့လောကသဘာတဲ့တယောက်ရှာဖို့ပြင်ပြသားတို့အလုံးထိုင်စားလို့ရပြီမယ်။အခုကျတော့မရတော့ဘူးမိမိမောထားနေတော့သူစီတော်အရွယ်ရောက်တဲ့သာသမီမှမပြန်ဆရာဝန်သူဆောင်သူရှာနိုင်မှသာလေတော်ရုံတိုင်ရုံလေးနဲ့တင်းနေတယ်လေနေနိုင်တဲ့အပြင်ပေါ့ပေါ့ရတာအားလုံးအားရပါဘူးဗျာဘယ်သူမှမအားဘူးဘုရားရဲ့သာမအားရပါဘူးဟဲ့လားတော့ဒီကံဝဇ္ဇာရဲ့အားလုံးသာမရှိရတူတော်လည်းလေဟောဒီကံတရားတော်ဒီသရဏနဲ့ဒီကံလေးတို့နိုင်ရတာမဟုတ်ဘူးတနေ့မှာတက္ကသတိအပြင်ဒီတိုင်းနားနဲ့ဆိုတဲ့အကြောင်းမဟုတ်ဘူးအခုတော့တသက်တကကျုံတဲ့စွာမို့ကျုံနာဒီကကုပြေတိုက်လို့ဂိုင်းဘလုံးခိတာဘုရားရဲ့ရှိရှိဒီတရားတော်ဟာဒီပဓာတရားပေါ်မှာမပြတ်အောင်နာမယ်ပြီးအောင်လုပ်မယ်ရအောင်ရှုသမ်းမယ်ဆိုတဲ့စိတ်တန်တာဓမ္မနိကဝရိယဩချက်ကြပါစေအဲ့ဒီကတော့ဒီကောင်းသမီးခဲချက်နဲ့ဒီကောင်းတာလည်းပဲညာဘက်တော့ရတဲ့ကလည်းညာဘက်တော့သုဒ္ဓကြောင့်ဆုံးသွားတာပေါ့ဘုဒ္ဓီအချိန်ကတော့အတ္တမကူရီဝရိယဝရိယဝရိယအတ္တိကလည်းအတ္တဝဒတ္တနာဝရိယအတ္တိကျိုးသားခြင်းခန္ဓာတရားပြည့်ပြမမြင်အောင်ကျိုးသားခြင်းဒီလည်းပဲဝရိယသာမတ္တတအောင်ကျိုးသားခြင်းလည်းပဲဝရိယမရှိပါရှိပါအောင်ကျိုးသားနေကြတာလည်းပဲဝရိယဟောဒါကမရှိသေးအောင်ကျိုးသားနေကြတာလည်းပဲဝရိယဝိရိယကဒီတိကလာပြီဆိုရင်ဉာဏ်ဉာဏ်ရဲ့ခန္ဓာတွေကလေစိတ်ကြီးစိတ်ကြီးစိတ်ရရဲ့ခန္ဓာတွေကိုမဲ့ကမဲ့
ဒီကိစ္စဝင်နေကြမှာလေလို့ကြားရရလားမရပါဘူးဒါကြောင့်မလို့သံဃာတိတိသံဃာကလာဒီတိကလာဝရိယတိတိဝရိယတွေကလာဒီတိကလာမယ်ဆိုလို့ရှိရင်လေဝရိယတိတိဝရိယကံယုကနာဓမ္မနံသူနဲ့ရှင်မရှင်မဲ့စိတ်စိတ်တရားတွေကတော့ထာဝရတ္ထနုမောဇ္ဇာဖြစ်လာမှန်ပါပါအာယုဏ်ကဒီထဲမှာရောက်လာတယ်ဒီပိုက်ကလုံးပြန်လာဟာညနေသွားရမှာ၁၀ရောက်လို့ဒီတိုင်းမှာ၌သွားရမှာမသွားလို့ရှိဘူးဒီရပြတ်ပါလို့ဖြစ်ရှိဘူးအတားကြွတာလို့လာစေတသိက်တရားတွေကသူ့သွားတယ်မှန်ပါပါစီစံဝရိယတိပတိဝရိယကကရှိတာဒီတိသူ့သွားမှာဝရိယကံယုတ်ကံဓမ္မနံသူနဲ့ရှိပေါ်ရှိပဲစေတသိက်တရားလေးနေတာဝရိယတိပတိဝရိယကံယုတ်ကံဓမ္မနံတန်သမုဒ္ဒကံနဲ့သာရူပနံအဘိပတိသေနာသတိယောဖြစ်တယ်။ရှိကအိတိကဥသာပြီးတော့မှရှင်းပြလိုက်ပါလေ။မေမဟာမလာယဇာကဒုက္ခသမားတွေဓမ္မရေမရောက်လာရောက်လာတာ။ဘာသူရဲ့တတိယောအဘိပတိရဲ့တတိယဘုရားတတိယောဘာသူဒီနဲ့ဝိညာဉ်ဒီနဲ့ဒီဖြစ်ပြကိုမြင်တဲ့အချိန်မှာဝိညာဉ်ဒီနဲ့မပါဘူးလား။သန္တာဒီတိကောဟောပြောတဲ့ညကမှတ်မိအောင်လို့အာယုဏ်ကစက်သွားမဲ့နဲ့အာယုဏ်ကတရားဓမ္မအောင်စိုက်ပြီးတော့တရားနာနေတာကိုလေစိတ်သာဒီပတိဗာဒီတိလေစိတ်သာဒီပတိစိတ်သာဓမ္မုဒ္ဒနာဓမ္မနာဓမ္မုဒ္ဒနာနေတာရူပနာဒီပတိသေနာမစယောအမေတရားဓမ္မနဲ့သေနာပြတ်နေပါလေဟိုကလေးနဲ့မတိလို့ဒီကဲဆိုင်တဲ့ပေါ့အဘိဓမ္မသောတာပန်တိယံဒီလံကဝါတမိသောတာပန်လူသင်္ကာဆိုတော့မှသောတာပန်ရဲ့သစ္စာတရားသစ္စာလက္ခဏာဘောဓိပါဒီနာဖြင့်တရားဤတိပြောပြရည်လေးတရားဤအခလာ၆ခုရှိတာပေါ်ခဲ့တဲ့သောတာပန်ဒီမှာခပါအဲ့ဒါမှသောတာပန်ရဲ့သင်္ကာတွေမှာပါရညာတရားလေးနာမနေနဲ့သစ္စာပြတ်နေပါမယ်နိုင်သွားမယ်ခြေနဲ့ဖြတ်တယ်ချက်ချင်းလာပါလို့မှညာမိပြီတော့မှမလာနဲ့မပြတ်နဲ့ဒီလိုသဘောမျိုးလေးပေါ့သိသိကကပြင်းချင်သိကြလားဒီနားနဲ့ပြင်းချင်လားသိသိကကပြင်းချင်ခိုင်မာတည်ကြည်တယ်အချာချာကိလေသာတွေကားလို့လာမယ်ဆိုမလာနဲ့အဲမလာနဲ့ဘာလို့ဘောင်းလို့လုပ်နေတာမသာမင်းသားပြောချက်ချင်းကိုချက်ချင်းကိုပဲနောက်ကနေတော့ခါလဲသိကကခိုင်မာအဲ့ဒါရည်ရည်ချင်းကြီးမားပြီးတော့ကြိုးစားတဲ့ပုံပါလေစိတ်ကြခိုင်မာရစိတ်ကြပါရမယ်စိတ်ကြခိုင်မာရမယ်လောကဓမ္မဤပါသည်လောကဝိသုဤပါသည်လောကဓမ္မဤလည်းပဲလောကဓမ္မရနေတွေ့ရလားတွေ့ရတော့နာမောအလောရတော့အရတော့နိမတနာဒုက္ခဒုက္ခလောကဓမ္မဆရာဖြစ်ပါလေလောကဓမ္မဘာပါလဲလောကဓမ္မသုံးလောကဓမ္မကျုပ်မတုံ့တမ်းနဲ့မဖြုံတမ်းနဲ့သိခိုက်ပေကောင်းဆုံးနဲ့တန်သဘာဝကိုသိကျုံသိကြသူတိုင်းသိဒီလိုမဆုံးလောကတရားဆိုတာဆရာတော်ရှောင်ပြရရလားဒါကတော့လမ်းသူရှိလောကမှာမဟာဒုဒ္ဒကုသလောကတော်တော်အမြတ်ဉာဏ်ထုတ်တဲ့အတူလမ်းသူရှိတယ်ဆိုတော့မြတ်ဗုဒ္ဓကျေးဇူးအတန်ရှိသောဆိုတဲ့မြတ်စွာဘုရားဗုဒ္ဓမတိအမေကျေးဇူးစေတမာနာတို့ကလည်းမကောင်းကြံလို့ကျန်အခြေဒီဝရတို့ကလည်းမကောင်းကြံလို့ကျန်အမေသံမာဂာကြီးတို့ကလည်းဘုရားကိုလိုက်ကြလိုက်တာအဘောတကမာရဓာတို့ကလည်းဘုရားကိုတပြုတ်ကောက်ဆုံးပြီးတော့ပြန်လာခြေစံကဲသူပါတာကိုဆိုလို့ရှိရင်မလေးတခါလဲဘုရားရှင်ကိုတော်မြတ်ရှိကိုလေအမျိုးမျိုးလိုက်တော့မှဆယ်လိုက်ဆိုလိုက်တာခြေစံအကောင်းဆုံးဖြစ်တဲ့မြတ်စွာဘုရားကမှာလောကဓာတ်ကိုတွေ့ရတာတွေ့ရတာတွေ့ရတာပေါ့ဖရာတော်တွေ့ရတယ်ဆိုရင်လောကီလူဘုန်းကြီးတို့လည်းပဲမတွေ့ပဲနေမှာလားတွေ့မှာလားတွေ့ပါဘူးခင်ဗျအပြည့်ဘယ်လိုလောကဓာတ်ကျမ်းနေတယ်လဲတွေ့တွေ့အကျမ်းနဲ့တွေ့တွေ့လူနဲ့တွေ့တွေ့အကောင်းနဲ့တွေ့တွေ့အဆုံးနဲ့တွေ့တွေ့ကိုယ့်ရဲ့အလုပ်ကလေးကိုမရေမရန်ကြောက်တာတိုင်းကြီးကဲသောကြောက်ကြီးတန်သူအော်ဘယ်လိုလောကဓာတ်နဲ့ပြည့်စုံကိုယ်လိုတော့ကိုယ်လိုရမှာပဲလေဆိုပြီးတခါလာအဲ့ဒီခန္ဓာဉာဏ်ရောက်တဲ့အလုပ်သက်သာကြည့်တဲ့အလုပ်ပေါ်တာကဒီမဲ့ကြီးရဲ့အပြည့်မခံဘူးဗျာမှန်ပါပါဘုရားသိတတ်ကပါဖြစ်တာနဲ့ခိုင်ပါသိတတ်ကပါဖြစ်တာလို့ခိုင်ပါအဲ့ဒီသိတတ်ခိုင်ပါတာကိုသ
真假一个你见见啊，真是嘞。这个你看那个什么，别他妈的过来来过来来，过来来他妈的来来过来过来靠边来靠边来，不管那阴的那不管阴的那大不管这个嘞，靠边来靠边来，一点不打干。真的天都起来了，地基都起来了。他这些过来，他这些过来，是吧？哦，大姐，他这些过来过来，地来嘞，就不得管。他妈的，叫哪个了？阿桑哪个？哦，他那个把地地的嘞，飞呀地来嘞，嘿，现在地的把地地来嘞，飞呀地地来，哎，好点嘞，好点嘞，地也把地地来。这样就让你来的回忆啊，这样我能不能随机的接近啊，没你自己给他把戏抓给我，哎呀你看你过来你看这样你看过来你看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 都面还是要老了，过来年嘛，这样不是咱说妈妈了，过来年嘛，他们银行来办了嘞，就这样，银行户都没可以给他嘞，是呀，就嘞，就这样，银行老板阿叔阿叔，哦，这个这哦，这咱们家户这就在这边银行好，这边银行的，家里现在 A 的够不 A 的，哦，没，这个就咱们干不进。三家我都可以那么干嘛那谁的事三家在这家里面不过多哎妈好你多一点你去了吗我的家我都可以那么干嘛那谁的事我的家里面那么你要出来你来不过吗妈好你多一点你那是妈不过来了哦哎呦这家开开妈妈呢都多少去年你都去那一个人对不来一样都会就他们这个最大的培养的开发呀还有就在那里现在跑遍哪里念哪里增加一个地位还有跑遍哪里呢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 所以有水不过嘛家来了家来了下个来不来了现在他可能过来了现在我看到了吗这样的感觉这个人过来了这个人过来了他们的牙来的亲的还有亲来的是干嘛好骗的亲来的是干嘛的没有你看这样的那个这样的牙那么好没有这样的那个就拿一个老人不要哪里住了好哪里哪哪里见哪里没有不用这样的拿一个去把你见哪哪里见哪里好哪里没有哪哪见了好哪里住了啥的了啊是的好骗的我这个人家里面有的人看到我的家里面这个人过来回答了他们的家来了这个人过来了他们过来了来看他们的家里面过来过来把你来了来了来了有的人老板你说看到我把药没看看看这个人一直放在这样的人如果人老板你说他不来了这样的人这样的人好点，不都一样的？好点的，不管现在还是不管，好点的呢，必然的变化的。这个来过来呢，好点的，很多的起来呢，变起来了。这个来过来呢，好点的，很多的起来呢，要不就是西凉马的哦，要不就是边凉马吹春凉马，西凉马吹春的没出来。不过嘛，这个东西是来吃的啦，是在呢。啊，我都看到你那啊，对这个老人家说，对你这个情况，老人家啊，多多存在这里，啊，滴滴答滴的，我的家在这里呢，在家里呢，就在家里里呢，学学家家在在说说，协助他嘛，这个看那个好点的，你看嘛多大，啊，多大嘛，对不对？应该。因果不染的，所以染的在法律上嘛的，多染你就染多法系，而且多染你就染多法系，多染嘛就染出来消灭染的嘛，而且消灭染的嘛，别看那年要不要不染染的，
သိပဲရတာနဲ့အဲဒါကိုခေါင်းညရုပ်ကိုပဋ္ဌာန်းတရားဟောနေတယ်ဆိုတော့ဘယ်ပေါ်ညာရအောင်ဟောတာလဲ။ဘယ်ကနေညာရအောင်ဟောနေတော့ဒီမှာခေါင်းညခန္ဓာအကြောင်းပြောနေတယ်။အဲ့ဒါခေါင်းညလည်းတရားဟောနေတယ်တခြားနေတာခန္ဓာညဟောတာ။ဒါကရုပ်တရားခံနေတော့လည်းဘာနဲ့တရားနာ။ဘာတရားနာနေတော့ခန္ဓာဝရကုသနေဒီကနေလုပ်နေဟောပြလို့ကြားဘူးလား။အဲ့တော့ဟောပြတာလေးကြားလိုက်တော့ရုပ်ကတည်းကအခုခရက်ကနေခေါင်းညသင်တဲ့အချိန်မှာလေကြည့်တဲ့ကောလာရင်ဘာဖြစ်တာလဲ။ဟုတ်ပါရဲ့ကောလာရင်ဘာဖြစ်တာလဲ။ကြည့်တဲ့ကောလာရင်ဟုတ်ပါရဲ့။အဲ့ဒီလိုက်ချီတာတဏ္ဍမဟုတ်ဘူးလေ။အဲ့ဒါသောတာပန်ကြီးမဲ့ခြင်းပါရပ်ပြ။ဟုတ်ပါရဲ့။ဒါနဲ့ရုပ်ကိုရှည်ရင်တော့ဗျာ။မရှည်ရင်တကယ်ကောလာရင်မရှည်ရတော့ဘူး။ဟုတ်ပါရဲ့။ဘောကြရလား။ဟုတ်ပါရဲ့။ရှည်ရင်မရှည်ရတော့ရှည်မှမလုပ်ရမလဲ။မရှည်ရဘူး။အခုပြောသွားတဲ့အခါတော့။မရှည်ဘူး။ဒါကြောင့်မလို့သောတာပန်အခါမှာတိတ်ခန္ဓာနဲ့ရောက်ပြရဖို့။နှစ်နှုတ်ခဲပါတဲ့ကြ။နှစ်ကပါတဲ့တော့ဘုရားဓမ္မရေဘာသာဝင်ဘုရားဘုရားဘာသာဝင်ဆိုဘုသူနာနာခံပါလား။ဟောဒါကြောင့်မေးရတရားမဟုတ်ဆိုတော့ဘုရားကြီးကခွင့်နာလာဖရာလို့တော့ကြား။ပါဠိတော်နဲ့အရင်ကျေးဇူးဆက်နေတယ်လို့မှတ်မှန်းတော့။ဟောဒါကြောင့်မေးရတဲ့အချိန်ရတဲ့ကအလုံးလုံးတဲ့ချိန်ညံချအောင်လို့။ဟုတ်ပါဘူး။အလုံးလုံးတဲ့ချိန်မှာညံချအောင်ဒီလိုတွေကနားမလဲရှာကြတော့ပါဗျာတချို့ကဘလုံးများလို့နဲ့ပြောတယ်ဒါတိတ်တာဖြစ်ရင်သူ့လို့သူ့လို့ကဟုတ်လားသူကလည်းတို့လို့သူ့ဖြောင်းလို့ကမလို့လားတို့ကလားဟုတ်ပါဘူးဒါကြောင့်တို့တွေခန္ဓာငယ်ရောက်ခရားကိုနားလို့မေးလိုက်ခရားကလို့သိရပါတယ်ဗျာဒီဓမ္မကလည်းတို့ကလည်းဒီဘဝပါရှင်နိုင်ပါတယ်ဟုတ်ပါဘူးဒါကြောင့်အစ်ကလူတွေမှန်ရမယ်သိတာပါမှန်ရမယ်သုံးမှသိကြည့်ရမယ်သုံးပါပါပြောရမယ်သောတာပန်ကြည့်ကြည့်ရင်အင်္ဂါ၄ရာဖြစ်သွားမယ်ဒီခန္ဓာဉာဏ်ရောတရားကိုနာခြင်းနှစ်နှုတ်ထဲမှာတောင်းခြင်းသုံးနှလုံးသွင်းနိုင်ခြင်းလေးဒိဋ္ဌိချုပ်ခြင်းနဲ့ကြောင်းတရားကဘာလဲဒီကြောင်းတရား၄ပါးနဲ့ပြည့်စုံအောင်ရှင်းသားနိုင်လို့ဒီကွာပါဒီမှာလဲအဲ့တော့ဟောပြန်မယ်ဟောပြန်ပြီးတော့ဒီကလာပြည့်စုံပါလားပြန်ပြောမယ်ပြန်ပြောမယ်ပြန်ပြောမယ်ယောဂရိတရားလေးနဲ့ခန္ဓာကိုယ်ကခက်တဲ့ရားလေးပေါ်လာရင်မဖြစ်လာတာလို့အဲ့ဒါလေးရားလေးကအော်ကိုယ်ပဲရားကိုကိုယ်ပဲမရှိတော့ဘူးဆိုရင်ပြန်ပြောကိုယ်ကသူ့နဲ့ပေါ်လာတာလားအဲ့ဒါကိုယ်ရှိတော့တာကတရားလေးကဆိုင်မှနေတော့သူ့နဲ့ပေါ်လာတာအဲ့ဒါကိုယ်ရှိတာကဟောပြန်တာဟောပြန်တာဘယ်သူအားကပြရလဲဒီလိုများပြရတာခန္ဓာကိုကြည့်နေတာမြင်နေတာဘယ်သူကမြင်တာလဲအဲ့ဒါကိုဝိမန္တာဓိပတိတဲ့ပါဠိလေဝိမန္တာဆိုတာကပြညာပေါ့ဝိမန္တာဆိုတာဘာလဲရောအဲ့တော့ဝိမန္တာဓိပတိတဲ့ဖြစ်တဲ့ဉာဏ်မှဝိမန္တာဓိပတိတဲ့ရှင်းမလားဟုတ်တယ်မဟုတ်ဘူးမှန်တယ်မမှန်ဘူးသူမြင်ပြီးတော့ဗိဒ္ဓဓမ္မနဲ့သတ္တဉာဏ်နဲ့မှဘာလို့တည်းသုံးပြတာဉာဏ်နဲ့ဘာလို့တည်းဆရာကယောအင်းပြေလို့ရမှာမရပါဘူး။ဒါနဲ့တရားလေးအယုံတိုက်နာတည်လို့ကသိတာဓိပတိဟုတ်လား။တရားနိုင်ရင်လည်းဖြစ်ပြတဲ့ဉာဏ်လာတာကဝိမန္တာဓိပတိပါဠိတည်းလည်းအဓိပ္ပာယ်ကဓမ္မလေးအဲ့ဒီရောက်လို့ဖြစ်ပြမြင်တဲ့အချိန်ဒီပြိပဓမာရနေတယ်။အဲ့ဒီကနေကမှဒီအလုံးမှဒီအလုံးဒီအလုံးမှဒီအလုံးဒီအလုံးမလုံးရရင်ကိုမနေနိုင်ဘူး။ဟာစတဲ့အချိန်ပေါ့လေမနေ့တည်းညတည်းအသုကတိပေါ့ရုပ်ကိုမှတ်ထားနော်။တောရတာမြန်မြန်ကြည့်ရင်အသုကတိပေါ့။ဘာလဲ။ဆရာကထားများများဝင်နိုင်ဖြစ်ပေါ်နိုင်တဲ့အာသိနကရဲ့ဒီမမြဲခြင်းအောင်ဖြစ်ကြ။မှန်ပါပါ။ဒါကြောင့်ဒီလိုရှင်ဘုဘောဆိုတော့ဗျာကြီးကတော့တာကုပ္ပဒါသုံးဖို့ရှင်းကပြီးတော့မှဝိပဿနာအကျိုးပြတဲ့ခါမှာဒီကကကြီးပါလား။လက်ရှိခန္ဓာမတွေ့တာနဲ့နောင်တာဘဝမတောင်းတာပဲ။ကြောင်းကြပဲဖြစ်။အမြဲတမ်းပြဝိပဿနာလေးလာခြင်းဖြင့်အာသိနကရှင်းကြောင်းခံမှုသောတိလူကအယုံမလွဲတတိယေတတိယချက်မှာအာသိနကံကိုဘာသာပါလားဟုတ်တယ်ဆရာကတော့ဝင်တယ်ဆိုတာဘာလို့ကလည်းမင်းနီးနေတာ
အားလုံးကြားတော့ဒီကနေ့ဒီရရပြီဆိုရင်ကိုယ်ကိုယ်ရကိုယ်ကတမှန်လဲအဆုလို့မရဘူးတာဒါမှမဟုတ်ဝိပဿနာပါတာဝါသွားရင်ကျေးဇူးရှင်မဟုတ်ဆိုတော့ပြရားရပြောပါလေမလေးတကားသမားတို့ရင်ဝိပဿနာပါတာဝါပါတွားရင်လည်းရှိတတ်တယ်စာရင်လည်းသိချင်ရင်လည်းရှိတတ်တာပေါ့ဗျာခန္ဓာကတွားတယ်ကျွန်တော်မဟုတ်ပြဘူးလို့ညာပြောမှာပြတွားရင်လည်းဟုတ်ပါဘူးထိုင်နေနဲ့လည်းမတိုက်ရနေနဲ့လည်းပြောင်းနေနဲ့လည်းဘယ်ဘက်ကမှသိနေနဲ့လည်းဘုဘလိုနေနေနေဟုတ်ပါဘူးဟုတ်ပြန်ပါလေခန္ဓာကိုယ်ရောကိုယ်ပြတ်တာလို့ဒီနေ့ဟုတ်ပြန်ပါလေဒါဖြင့်ဟောအဓိကတော့ဟုတ်ပြန်တာဖြစ်စီရကိုအမှန်တမ်းဉာဏ်ဘူးတာရဲ့အဓိကမှန်ပါဘူးဘောရတာပြောင်းထိုင်ရသွားလေးပါးသောဣရိယာကိုမတိုက်ရတာထိုင်တာပြောင်းတာကအဓိကလားဟုတ်ပြန်ပြည့်စုံကမြေဘုရားအဓိကပါပြည့်စုံပါရှင်မလားပြပါဘာဖြစ်လို့ဆိုရင်ရှားရှားကြီးနေနိုင်မှာဟုတ်ပြန်မယ်လို့ခန္ဓာကပြောလားဘုန်းကြီးဟောတာမယုံနဲ့ခန္ဓာပြောတာယုံပါပါဘုရားက2နာရီ3နာရီတစ်ခါခါယူကြည့်ပါသူများပြောတာမယုံနဲ့ခန္ဓာပြောတာယုံခန္ဓာကသူပြောတယ်လို့2နာရီပြောမှ2နာရီထိုင်မှဟောက်ပြန်သလားထိုင်တိုင်းချင်းဟောက်ပြန်သလားဆိုတာကိုကိုယ်အသိဆုံးခန္ဓာပါဘုရားရှင်းမလားဒါဖြင့်ယောဂရေခန္ဓာက2နာရီလင်းမှဟောက်ပြန်တာလားထိုင်တိုင်းချင်းလည်းဟောက်ပြန်တာပဲလားဟုတ်ပါဘူး2နာရီလုံးကြမ်းမှဟောက်ပြန်တာလားမရက်ပဲလေဟောက်ပြန်ပါဘူးမရက်ပဲလေဟောက်ပြန်ပါဘူးမထိုင်လည်းလေဟောက်ပြန်ပါဘူးဒါဖြင့်ဟောက်ပြန်ဘူးဆိုတာကတရေတိဆက်လိုက်ခါလို့ရရတာဟောဒါဖြင့်ခန္ဓာရှိရင်ဗျာဒီမှာတော့ဟုတ်ပါဘူးအဲ့တော့ထောက်ပြန်ပြီးဒီကရာပြည့်စည်ရတာရှိတာပြက်တာသတ္တလုံးကိုမြင်နေတာဟာဒီကိလေဒီမှာနာဒီကိတော့အဲ့ဒီထောက်ပြန်ပြည့်စည်တဲ့သဘောတရားကိုမရှိရမနေနိုင်မကြည့်ရမနေနိုင်ဖြစ်နေတာကိုအဲ့ဒါအဓိပတိပြတ်တယ်လို့ဘာတက်တယ်လို့ခေါ်တာဒီကိလေဒါနဲ့ယောဂလို့ဖြစ်ပြတဲ့လေမြေမြေဆိုတာကအဓိပတိဘယ်နှပါပါလို့ဒီကပါဘုရားကပါရောအဓိပတိဝိရိယအဓိပတိစေတအဓိပတိဝိမာနအဓိပတိအဓိပတိဘယ်နှပါလဲဒီကပါအားလုံးတဘောဆိုင်တာအဲ့ဒီအဓိပတိ၄ပါးမှာနေယောဂရေအဓိပတိဆိုတဲ့နေရာမှာအဓိပတိ3မျိုးရှိတယ်မှာပါမှန်ပါအဓိပတိကလည်းမျိုးရှိပါလေ။ဒါကြောင့်အဲဒီအဓိပတိကလည်းကအာရုံနဲ့တိက္ကသဟသာတာအဓိပတိတိက္ကပါလေ။ဘောနမတိကအာရမဏအဓိပတိနမတိကပါလေ။ဘောအဓိပတိကလည်းပါပါလေ။ဘောနမအာရမဏအဓိပတိနဲ့သဟသာတာအာရမဏအဓိပတိဆိုတာကမနက်ကရုပ်လိုဘုန်းကြီးဟောခဲ့တဲ့အာရမဏဆိုတဲ့ဟုတ်လားဟုတ်လားအဲဒီအာရမဏစိတ်ကြီးမှာပါရလို့ဆိုရင်အစဉ်အတန်အနံတရားတွေးတရားဆိုတဲ့ဟောပြီးတော့ဘယ်လိုကျန်တွေးတရားဆိုတဲ့ဓမ္မာရမဟုတ်ရဲ့လားဒါကြောင့်အာယုန်၆ပါးလို့လည်းဆိုတာရှိလားရှိလားတကယ်တည်းကောင်းနေတာဖြင့်အဲဒီအာယုန်တွေကအဓိပ္ပာယ်တက်လာလို့ရှိတဲ့ပဲအာယုန်ဓိပ္ပာယ်ဆိုတာလည်းရှိတယ်ဗျာဟဲ့လားဒါအာယုန်အဓိပ္ပာယ်အာယုန်အရှိတူအာယုန်အရှိမူမမြင်ရမနေနိုင်မတွေ့ရမနေနိုင်မစားရမနေနိုင်မဟိရမနေနိုင်မတောက်ရမနေနိုင်ကျုံရှင်းလားဒီမှန်လားအဲ့တော့အာယုန်အဓိပ္ပာယ်ကျက်လာပြီဆိုလို့ရှိရင်လည်းအာယုန်ဓိပ္ပာယ်ကြောင့်လို့ကုသိုလ်ဖြစ်တာလည်းရှိတယ်အာယုန်ဓိပ္ပာယ်ကြောင့်လို့အကုသိုလ်ဖြစ်တာလည်းဒီကဲဒါကြောင့်သူကဘုအာရမအဓိပ္ပာယ်ရဲ့အာရမနာဓိပ္ပာယ်ဆိုသူတို့ခေါ်ပါလေ။ပြီးတော့ရှင်းရမယ်နော်။အာရုံရဲ့အဓိပ္ပာယ်ချက်ကိုရှင်းရမလား။ဒီဘက်ကသဟသာတာဓိပ္ပာယ်တဲ့။သဟသာတာဓိပ္ပာယ်ဆိုတာကအတုဖြစ်ဖက်ပေါ့။ဟုတ်လား။ဥပမာဝရိယတိလာကြီးဆိုလို့ရှိရင်ဝရိယနဲ့ရှင်းပေါ်ရှင်းတဲ့စိတ်တိတ်တရားတွေကနောက်ကတော့နှိုးတော်နေတာ။ဟုတ်လား။ toy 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 ကနှိုးတော်နေတာ။ဒါမျိုးလေးပေါ့။စန္ဒကအဓိပ္ပာယ်ဖြစ်ပါလိမ့်ဆိုရင်စန္ဒနဲ့ရှင်ပေါ်ရှိပဲစေတသိက်တရားရင်းစေတသိက်ရင်းဒီအမဲတခါလေမြမှုချက်ကလည်းတက်တော့ကိုရှင်းပြီဒီရတဲ့တဲ့အလုပ်ကိုခေါင်းပြောင်းလုပ်တော့တယ်လုပ်ရတော့လုပ်နေပြီဆိုတဲ့အခါကျတည်းကနောက်ကစေတသိက်ရှင်ပေါ်ရှိပဲတရားတွေပါတက်တဲ့ချက်ကမြမှုချက်ကိုရှင်းပြီလားမှန်ပါဒါကခုကိုသဟသာတာ
အာတိရတဲ့ဒါကဒီလက်ချက်ကြီးမားတဲ့ပုဂ္ဂိုလ်ကလောကဝိရိယနဲ့သုသာတာအဲ့ဒါလောကဝိရိယသုသာတာပုဂ္ဂိုလ်ကမိမိကြီးမားတဲ့ပန်းနိုင်မအောင်မြင်ချင်းဘလို့လောကဓာတ်နဲ့တွေ့တွေ့ကျန်ကျန်ရင်သာရီရောမှာလောကဓာတ်ကိုနောက်မတုံမဲ့နဲ့ရဲရဲကြီးရင်သာရီရောမှာဖြည့်ရှင်းပြီးတိုးတက်အောင်ကြိုးစားနေတာဘာဖြစ်တော့စိတ်ဓာတ်ကအချင်းချင်းဖြစ်လာကဟကကအချင်းချင်းသာသာကဘာလဲတော့ဘာကအတူတူဘာလို့လဲဆိုတော့အတူတူဘာအမေသနာပိဋကကဝိညာဉ်သွားပြည်ရတာဝိညာဉ်ပိဋကလည်းအမိရဲ့တဲ့ငါဖြစ်သွားအဲမင်းငါကရေတက်ကျိုးတာရေကြီးကစက်တက်ခိုင်မှာတော့ဟာလားမမှုနဲ့ဘယ်ရှင်တော့ကစက်တက်ခိုင်မှာပြန်မှန်းတော့စက်တာပိဋကဘာမှလို့သုတကိတော့ဟုတ်ပြီကွာအကြောင်းအကျိုးအပေါင်းဆိုဟုတ်ပြီဟုတ်ပြီမှန်းမှန်းပြန်ပြီဒီမှာစစ်တဲ့ကောကလည်းပြောလို့တယ်ဒါမှမအောင်ပြန်မှာဟာမှမနေဘူးလေတချို့တော့တရားလုံးရှိတာပဲဘယ်သူတို့မှန်တာဟောညာပိညာကလည်းဒီမဲ့သူလည်းပါမှန်ပါဟုတ်ပါရဲ့လားဟုတ်ပါအဲဒီသောတာပန်ကြီးကြတဲ့သက္ကရာနာဂယန္တာတွေကြီးကြတယ်နိုင်ငံတော်တော်ကြီးတွေကြီးကြရတယ်သူပါရဲ့အောင်မြင်မှုတွေကြီးကြရတယ်ဆိုတာစီးပွားရေးမှာလည်းဒီကြီးကြမှာပညာရေးမှာလည်းဒီကြီးကြပညာရေးမှာလည်းဒီကြီးကြမှာပေါ့အဓိပ္ပာယ်တဲ့ကလေးတွေကြာပါမယ်။စကားကိုသိချင်းပေါက်အောင်တဲ့အပြင်မှာများတခါတည်းဒီပညာ၄လုံး၅လုံးပါလို့ဖြစ်သူကြီးကြီးကြလာပြီ။မှန်ပါဗျာ။အဲ့ဒါသာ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 ပေါ့အတိုင်းမှာလေမနာမသမရအောင်ကျူသမ်း။မနှိချင်းပေါက်အောင်ကျူသမ်း။ဒါလေမလေးရုံရုံအောင်မလို့ရှင်ကိုယ်အဓိပ္ပာယ်သူများတဲ့သာမတ်ကိုငါရှင်းတဲ့ဟိ။ဒါမျိုးတောင်ရင်ဒီလိုကြီးရဲ့ချင်းမတဲ့ကလေးတွေကြာလို့လည်းတကယ်ကျူသားပါလား။မှန်ပါဗျာ။ကြွလာလိုက်ကြွလာကြအဲ့တော့ကလေးတွေပညာရေးမှလည်းအတင်းကြီးတယ်ဘာလို့လဲလူကြီးတွေပြီးပါရင်မှလည်းလူကြီးတွေနိုင်ငံရေးမှလည်းအတင်းကြီးတယ်ဟုတ်ရလားဩော်ဒါလောကီသိက္ခာတဲ့ကောလောကုတ္တရာဓမ္မရေးမှလည်းဘာသာရလဲအတင်းကြီးတယ်ဒါကြောင့်မလို့ဒီဘက်ကအဓိပတိ၄ပါးကတော့သဟာသာတာယူတည်ဘာအဓိပတိရောဒီဘက်ကရုပ်လို့အာယုသက်ပတ်တယ်လို့လည်းအာယုကထွက်ကြတယ်ဆိုရင်အာရမဏဓိပတိတဲ့အဓိပတိပဲလို့လည်းပြောတယ်ဘယ်ကမှမလဲလို့အာရမဏဓိပတိနဲ့အာရမဏဓိပတိအဓိပတိပဲပြောပါလေပြောပါဘူးဘုရားကရှင်းပိုင်းကိုတရားဟောလာတာလေ45မိနစ်ရောက်ပါမှန်ပါဗျာ45မိနစ်ရောက်ပါတော့ဘုရားသာသာဓိပတိနဲ့ဒီမှာဘုရားအားလုံးကိုယုံကြည်ကြတာကအလုကမာရီရှိလို့ယုံကြည်ကြလို့အလုံးနဲ့မတ်တတာကိုဥသာပေးပြီးတော့အဓိပတိကတော့အဓိပတိကအဓိပတိရှင်းပေါ့ဒါရှင်းလို့ရတယ်နော်အဲ့တော့ဘုရားလည်းကျူတာပါကျူတာရင်တော့ဒီဘုရားတော့ကတီးကိုတီးရမယ်ဆိုတဲ့ကြီးရချက်တော့မလုပ်ဘူးနော်ကြီးရချက်သိရေးကြတာဟာကုသိုလ်ရအောင်တရားတော်အားထုတ်မှတရားဝင်တော့မှဘောဘောဆိုတော့ဘုရားရဲ့တရားနဲ့ပြောရရင်မလေးကုသိုလ်ရရဲ့တရားတော်နာမနဲ့မှန်ပါပါဘုရားတော်တဲ့ရတော်တယ်မှန်ပါဟောဒီရချက်ကမှညှို့ညံ့တာဝင်တယ်မှန်ပါအမှန်တကယ်မလားမလို့ဆိုတော့ဘုရားရကဟာသူများတရားဟောတာကမ္မတရားမဟုတ်ဘူးဟောတယ်လည်းဆိုတော့ဘုကုလိုရတဲ့အကြောင်းတရားတွေတော့အများကြီးရှိလားရှိလားမှန်ပါဒါဆိုဘုရားရှိကြပြီလားပဲအဲကုလိုရတဲ့အများအများကြီးကလည်းဒီကံကလည်းသက်သာကြတယ်ဒီလက်ကုလိုရတာပေါ့မှန်ပါဟာအဲ့ဒီတော့ဒီကိုယ်ကျေတာကွာရတာအများကြီးတော့တောက်တာကုလိုရတာပေါ့အာသုဒ္ဓောနောင်းနဲ့ကုသိုလ်မရအောင်လားမရပါဘူး။အဲအရာနေရတိုင်းနဲ့ကုသိုလ်ရကြတယ်ချောင်းညာကြီးရှူလာရှိသလားမရပါဘူး။ကုသိုလ်ရရောတက်တက်ဆိုဘုန်းကြီးတို့ဒီမဟာဗျံကာရမလေးတဲ့။ဆိုတော့ဒီလိုကမဟာဗုဒ္ဓဘုရားနဲ့မပြောရှာတာပြောရှာတာ။ဆိုတော့ဘုရားကြီးပြည့်တယ်ဒီကံနဲ့ကြာရကုသိုလ်ရရဲ့တက်တက်လားနိဗ္ဗာန်ရဖြစ်လို့လား။မရပါဘူး။မရပါဘူး။ဒါပေမဲ့သူကလည်းတရားခဏဝင်တဲ့အချိန်ကခိုင်ခေါ်တာကဒီကိုနိနာနေတယ်။သွားရင်လည်းဒီလိုရည်ရည်ချင်းမှသွားတာနော်။အဲ့လိုရည်ရည်ချင်းချင်းမှတဲ့ပုဂ္ဂိုလ်ကလည်းအထောင်ထဲလို့မလား။မင်းရဲ့။အထောင်တောင်းမလား။အထောင်ရောမလား။ရောပါဘူး။ဒီလိုသာသူကရောပြီလို့ပေါ့။တရားဝင်ကြတော့မှအထောင်မခေါ်ဘူး။အမလေးယောဂိညာဟောမက်တလာမက်တလာပြောမနေနဲ့သမဲသားရဲ့ညာမှာပေါ်လေးနဲ့မှာဘယ်သွားမှာပေါ်လေးနဲ့မှာမဲအတွဲလေးနဲ့မှာသူကွာတင်လာနေနေကနေတာဟုတ်ပါရဲ့လားအမလေးနေတာသွားလာတာမှာမဲတယောက်တည်းနေမှာမဆန့်ကျင်ဘူးတအုံလုံးတစ်ယောက်လုံးတစ်မိသားစုလုံးဟုတ်ပါရဲ့လားဟုတ်ပါဗျာ
ကံတူးတူးရောက်တဲ့နိဗ္ဗာန်ဝင်တာအတွဲလိုက်ဝင်တာတွဲလိုက်ဝင်တာနိဗ္ဗာန်မှာလည်းပြောတယ်မစ္ဆတ္တဝိရိတ္တကောဝင်ယူကြီးအဖေသူရညံမောဆိုရင်အဖေပဲနိဗ္ဗာန်ကလက်ခံတယ်အမေကြီးချောင်းပုံလိုက်တာနဲ့ဘာလို့ပါလဲကြည့်တာမစ္ဆတ္တဝိရိတ္တကောဝင်ယူကြီးတယ်အမေတရားကြီးရတယ်တော့အစကြီးပြန်မြေမုံသွားရင်အစကြီးကမေးရတဲ့တရားကလည်းပြူပဲဆိုတော့အဲဒီသားဆိုတော့ဒီသားကိုချောင်းမလိုက်နဲ့တဲ့ဘုရားလည်းတရားကြည့်တယ်ဘုရားကဘယ်လောက်ကိုချော်တယ်ဒီနေရာလောက်ကိုချော်ကြရတယ်လားဘုရားဘုရားဖိတရားကြီးဖိမဲ့တရားကလည်းမင်းတရားကြီးအမေကြီးကိုပဲတရားကလည်းမှန်ပါဘုရားလားတွေ့ရတဲ့ခါမှာဘုရားလားမှန်ပါဘုရားသူကလည်းသွားတင်တာကဘယ်လိုသွားတင်တာလဲမိန်းကလည်းအတွဲလိုက်တာတယောက်တည်းလားတယောက်တည်းပါဘုရားအတွဲလိုက်လက်ခံတဲ့နေရာတော့ရှိတယ်ဘယ်ဘောအတွဲလိုက်လက်ခံတဲ့နေရာတော့ရှိတယ်ဘယ်နေရာလဲတယောက်တည်းပါဘုရားတယောက်တည်းလက်ခံတဲ့နေရာကမိန်းပါဘုရားအတွဲလိုက်လက်ခံတဲ့နေရာကမိန်းပါဘုရားတယောက်တည်းတို့သွားကြတယ်လို့တယောက်တည်းပါဘုရားတယောက်တည်းပါလားပါလားပါလားဒီလိုကတို့သွားကြတာလဲမိန်းပါဘုရားဘုရားသွားတာလားမအမေမသိဘုရားသွားတာရှင်းပါတော့လားညုံမှာဘုရားသွားတယ်လွတ်ပါတတ်ပါတယ်ဘယ်လိုမှမအားကြောင်တော့နာမနေဘူးတော့တော့မနေအားကြောင်တော့နေတယ်ဘုရားသွားတယ်အတူတူရှင်းပါတယ်အတူတူဘောပေါ်ရလားအေးအဲ့ဒီအတူတူဆိုတာအခြားရတဲ့တရားဥပါဒဏ်ရဲ့တရားဥပါဒဏ်ရဲ့တရားပါလားအဲ့ဒါကြောင့်မလွတ်ခံပါနဲ့နိဗ္ဗာန်တကယ်ဆိုရင်အတိပိပဒမတစ်ခိုက်ထားရမယ်ဘုရားအဲ့တော့အာယုဓိဋ္ဌိဆိုတဲ့နေရာမှာအာယုကိုတက်ပြီးတော့မှကုသိုလ်ဖြစ်တာလည်းရှိတယ်။ဟုတ်ရဲ့လား။အာယုကပြီးတော့ကုသိုလ်ဖြစ်တာ။အာယုဆိုတဲ့နေရာမှာသူရတဲ့တရားလည်းရုပ်ရည်ဖြစ်ပြဆိုတာလည်းတရားကအာယုမလား။အာယုပါ။အဲ့တော့ဖြစ်တဲ့အာယုလေးကိုပြီးပြီးတော့မှမရှိရနိုင်နဲ့မပွားများရမနေနိုင်ဘူးဖြစ်လာတဲ့အခါကျတော့ရှိမှပွားများအားထုတ်လိုက်ဖြစ်တဲ့ကိစ္စရင်းပြီးဆိုရင်အဲ့ဒီမှာရုပ်ရည်ကုသိုလ်တဏ္ဍာမလေးမဲ့ကျင်ငါးပါးမှာပြန်လာနေတာ။အဲ့ဒီမဲ့ကျင်ငါးပါးအကုသိုလ်မဲ့လားကုသိုလ်မဲ့လားလေ။ရှင်းပြအာယုပြီးတော့မှဒါရှိရတာလေကုသိုလ်ဆိုရပါတယ်ရတာတော့ကုသိုလ်ဆိုရပါတယ်ဒါကြောင့်မင်းတို့ယံယံဓမ္မံကရုံကတဝါယံယံအခြင်းအခြင်းကဲ့သို့သောဓမ္မံအာယုတရားတို့ကိုဝါသာဟာတတာတိတိတရားတို့ကိုကရုံကတဝါကရုံဆိုတာအလေးအမြတ်ကရုံဆိုတာအလေးအမြတ်ကတဝါဖြစ်ယံယံဓမ္မံကရုံကတဝါရေရေဓမ္မဥပ္ပဒ္ဒံဒီအလေးအမြတ်ပြတ်တဲ့ဒီတိတရားတွေကိုအလေးအမြတ်ပြလိုက်ခြင်းအဖြစ်ယံယံဓမ္မဥပ္ပဒ္ဒံအချင်းအချင်းကဲ့သို့သောဝိပဿနာဉာဏ်ဓာတ်တို့သည်ဥပ္ပဒ္ဒံဖြစ်ပေါ်လေတာတည်းဒီဒီကံအဓိဋ္ဌိတ္တမှာကျူသားတဲ့စန္ဒကျူသားတဲ့ဝရိယဒီရတဲ့စန္ဒကျူသားတဲ့ဝရိယခိုင်မာတဲ့သိဉာဏ်သုံးပြတဲ့ဉာဏ်ဒီအဓိဋ္ဌိတ္တလည်းအဲ့ဒီအဓိပ္ပာယ်ကိုအလေးနဲ့ထားပြီးတော့မှအလေးနဲ့ကကရုံပေါ့ကရုံပေါ့နော်ကရုံကိုဒီပါဠိလိုပေါ့ကရုံလို့ပြောတာပေါ့အမှန်တော့ဇမားလိုများတယ်အလေးနဲ့အလေးနဲ့ဒီနဲ့ရှင်းရှင်းပြောရင်ကိုယ်အလုတ်ကိုကိုရေးတာဟောမှတ်လိုက်ပါတယ်လေကိုယ်အလုတ်ကိုရေးတာဒီလေကျောင်းသားကလည်းကျောင်းသားအလုတ်ဆိုတာကျောင်းသားတရားမင်းပြောကာအာမဲကာကျေးရမဲအလုတ်ကမ္မမန်ကျေရမယ်အလုပ်ကြီးကျောင်းသားရည်မှန်ပါသူ့လူကိုသူဒေသရည်မှာအောင်မှာမှန်ပါယောဂီရတဲ့ယောဂီပေါ့ယောဂီရဲ့အလုပ်ကြီးကျေရမယ်ကျေရတဲ့ကယောဂီရည်မှန်ပါယောဂီအလုပ်ကိုယောဂီဒေသရည်ယောဂီဆိုတဲ့နိဗ္ဗာန်မရပါနဲ့မလားရမလားမှန်ပါဟုတ်ဒါကြောင့်ယံယံတဏ္ဍကရုကတဝါအယောဂဝတ္တမနဲ့ယောဂဝတ္တမဖဲ့လားဟာစံအယောဂဝတ္တစံအယောဂကိုနားတဲ့ဒီခွက်တဲ့ကဝါနာရအောင်လိက္ခာကိုသင်ဖြစ်ကြတယ်လေသူ့လူကိုသူဘာလို့ညာလဲလိက္ခာသူ့လူကိုသူဘာလို့ညာလဲလိက္ခာဒါကြောင့်ကိုယ့်လူကိုကိုလိက္ခာတဲ့ပုဂ္ဂိုလ်ကအောက်မြင်ပါမယ်အမှန်ပါလောကီမှာလည်းအောက်မြင်ပါမယ်လောကုတ္တရာမှာလည်းအောက်မြင်ပါမယ်ဘုရားကလောကတိအောက်မြင်သူတိုင်းမှာအဓိပ္ပာယ်တရားပဲမှရှိတယ်လိက္ခာအောက်မြင်ခြင်းရဲ့အဓိပ္ပာယ်လက်ခံပါအဲ့ဒီအောင်မြင်ခြင်းရဲ့တရားပြောအောင်မြင်ခြင်းရဲ့တရားပြောအဲ့ဒီအောင်မြင်သူတိုင်းကိုယ့်လူကိုသိတာပါမှန်ပါဗျာအောင်မြင်ခြင်းသူတိုင်းကိုယ့်လူကိုသိတာအောင်မြင်ခြင်းသူတိုင်းကိုယ့်လူကိုသိတာအာပစ္စည်းလည်းရဲ့အဓိပတိဖြစ်နေတယ်ဒီလိုနားလည်ပါလားမှန်ပါဘောကြလားမှန်ပါ
ဘယ်ဘုရားလို့ကိုလေးစားမြတ်လို့တာဝန်ကတော့ကျိုးစားနေတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဗာရင်တက်လာပြီလေအဓိပတိတွေတက်လာပါဘူး။အဲ့ဒါဒီအဓိပတိတွေကလည်းကျေးဇူးပြုချလိုက်တော့အောင်မြင်ခြင်းဆိုတဲ့ဆုတဲ့ကြောင်းလာရပါလား။ဘုရားရဲ့ကျေးဇူးနဲ့အဓိပတိရဲ့ဘုရားကျေးဇူးနဲ့အဓိပတိကအဓိပတိကလည်းကျေးဇူးလိုက်တော့အောင်မြင်လာတာကိုအဓိပတိသစ္စယောဘာပြောလဲ။ဟောဒါဖြင့်အောင်မြင်လာတာကအကျိုးတရား။အောင်မြင်နောက်ကတွန်းပို့လိုက်တဲ့အဓိပတိတွေကကျောင်းတရား။အကျိုးလည်းလားလေးလို့တော့လားလေးလို့ပါလေးလို့ဆိုတာအမျိုးမျိုးသာသာအပြားပြားမို့ပါဟုတ်ကဲ့ဆက်တယ်အမျိုးမျိုးသာသာအပြားပြားမို့ပါလေလို့ပါအဲ့ဒီအဓိပ္ပာယ်တွေကအောင်မြင်ဖို့ရတယ်အကြောင်းတရားတွေလို့ခါနာအကြောင်းတရားတွေမို့ပါလေလို့ပါဟုတ်ကဲ့ပနဲ့ခါနာနဲ့ပေါင်းပါပါလိစ္ဆာနဲ့ပြောပါပါလိစ္ဆာနဲ့ပြောပါလေလို့အဲ့ဒီဒီတရားတွေကအောင်မြင်ဖို့အတွက်သူကမလုပ်ရတဲ့ကျေးဇူးတွေနဲ့အထောက်အပံ့ပေးတယ်အဲ့တော့ကျေးဇူးတွေအထောက်အပံ့ပေးတာကိုသစ္စယောတဲ့ခန္ဓာညာရောက်မှခံရှင်းပါရှင်းရလားခန္ဓာညာရဲ့ဒီကိုယ်တော်မြတ်ကြီးကလည်းပဋ္ဌာန်းတရားကိုဟောချားတဲ့ကဗာဒီလေးချက်နဲ့ဟောခဲ့တာလို့လူမင်းလူရှိရင်ပြည့်လောကရှိတဲ့ဘူသာအလုံးသောကိလောကုသနတိသောအောင်မြင်ပျော်ရှားတဲ့ပုဂ္ဂိုလ်ရှိဖြစ်စေခြင်းတဲ့အတွဲဤပဋ္ဌာန်းတရားကိုဟောတယ်လို့မှတ်ရမယ်နော်။ဒါကြောင့်မြတ်စွာဘုရား။ဩော်ဘုရားရှင်ကိုယ်တော်ကတည်းကလောကိကိစ္စဝိသတိလည်းဘုရားမဟောဘူးလားဟောပြလား။ဟောတဲ့ဘောသူသိရင်မင်္ဂလာသုသွားလိမ့်လားဟော။ဟုတ်ရဲ့လား။မင်္ဂလာသုသွားလိမ့်လားနောက်ဆုံးသိအဲ့တော့နာမည်လောကီအမှုရှိတိလောကီအောင်မြင်အောင်မြင်အောင်ရှိပါရောရှိပါကြောင်းလေအများကြီးမဟုတ်လားမလားဟုတ်ပါဘူးဘုရားဟောသင်္ကာလောမာရသုတ္တလူပြန်ကြီးအားလည်းရှိပါကြောင်းတရားတွေဒါလည်းတို့တရားလောကီအကြောင်းလည်းမဟုတ်လားမလားသာသုတ္တရာအကြောင်းလည်းမဟုတ်လားဟုတ်လားအဲဒါကြောင့်မလို့တို့တရားကလောကီရောလောကုတ္တရာဘာဖြစ်လို့သဘုတ္တရာဘာလို့ပါလဲမှန်ပါပါလောကကြီးပါရဲ့ဘုမကင်းလို့မရပါဘူးဒါကြောင့်ဒီပါရှာတဲ့နေရာဗုဒ္ဓရှင်တော်မြတ်တို့ကရှာတတ်ဖို့လည်းမလိုလားလိုလားအဲဒါကြောင့်မလို့အောင်မြင်ရှိခြင်းတူတိုင်းအဓိပ္ပာယ်ကဘာသာကဏ္ဍလဲအဲဒီအဓိပ္ပာယ်ဒီပါလို့ဒီအောင်မြင်ဖို့ရအကြောင်းတရားပြောပါတယ်လေအောင်မြင်ဖို့ရအကြောင်းတရားဒါကြောင့်ဓမ္မသူဆောစားလေးပြောရလို့ဆိုလောကီလောကုအောင်မြင်ခြင်းသိရည်ရဲ့ဒီမှာရမယ်ကြိုးစားတဲ့လုံလောက်ဝိညာရှိရမယ်သိကြတိုင်းပါဉာဏ်ပညာရှိရပါလေ။အဲဒီတိမနမလေး။ဟောဒီတိတရားလေးပါလက်ခံတာဒီကဒီပုဂ္ဂိုလ်ဒီဘာဖြစ်လာမလဲ။ဟောဒီပုဂ္ဂိုလ်ဘာဖြစ်လာမလဲ။ဟောဒါပါဒီတိလေသာဟာသာသာဒီပတိပါဒီတိပါလေ။အဲမနေ့ကညနေကခေါ်လိုက်တဲ့စေတုပစ္စည်းကိန်းကနည်းနည်းလေးလက်သွားတယ်ဒါကြောင့်မလို့ခေါင်းကတရားကိုပြန်ပြီးတော့ချပေးရတယ်။မှန်ပါဗျာ။ယောဂီရဲ့အနေအထားယောဂီရဲ့အခြေအနေယောဂီရဲ့ဉာဏ်ကိုကနားတယ်ဆိုရင်တော့ဟောတာဖြင့်နားမလဲတဲ့အတိုင်းသလိုပဲများပြီးသုတုံမလို့ရှိလို့သူနားမလဲဘူးခေါင်းကြီးမောတာပဲ။မှန်ပါဗျာ။သူ့ပြန်လဲကျိုးစားပြီးတော့မအားရတာကကျိုးစားလာရမှာပါဗျာ။ဟုတ်ရဲ့လားသိတိကြတဲ့အခါကျဘုရားပါဠိတွေကပြောပြီးတော့မှအဘိဓမ္မာတော်ကိုနည်းနည်းလေးရှောက်ပြောလိုက်လို့ရှိရင်လုံးလုံးနားလည်ဖို့ပြောရမလားဒါကြောင့်ချပေးနေတာကိုချပါရမယ်ဒါကြောင့်အောက်ထက်ကုန်းစစ်တဲ့တော်မဘောင်းပေါင်းသိသိအနေဖြစ်နေရင်ဖြစ်နေအောင်သိတော်သမားတော်မူတတ်ပါလိမ့်ဤဆိုတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့မူတိုင်ပေါ့နော်အဲဒီကကောင်ခေါ်လိုက်ပြောလိုက်တဲ့တကလုံးကိုကိုပြောတဲ့တကလုံးကနားမလဲခင်ဗျားတို့ကြားကျုပ်စိတ်ကလည်းနားမတမ်းပါဘူးဗျာသွားကြတော့မတော်လိုက်ပါနဲ့ကိုစီရနာကိုသမတနာကိုစီနာလည်းသိချင်နေမှာဥပ္ပယာပတနာတော့မဟုတ်ဘူးသူတို့ကနားလည်းနိုင်တယ်သွားအားနှိပ်ပါနေတယ်ကိုဘလာကိုဘနားမလဲဘူးဗျာဒါကြောင့်လူတိုင်းဒီစီရနာနဲ့ပတ်တာဒီမဲ့လူတိုင်းရဲ့တန်နဲ့စီရနာလည်းခြားတယ်ဆိုတာဟုတ်တယ်မှန်ပါဘူးအားလို့ကြရတာမင်းမှာကတော့ကြိုက်စီရနာမင်းဟိတာဒီနာဝန်ပေါင်းတရားရဲ့အားဆိုတော့မင်းနှိုင်းစီရနာနဲ့ပတ်တာမဟုတ်ဘူးကွာလို့အများစုမပြောလိုက်ပါနဲ့။ကိုယ့်ရဲ့စိတ်တော်လုံးကညင်နေတာ။သူ့ရဲ့အဉာဏ်ကညင်နေ။သူ့နဲ့တန်တဲ့အဉာဏ်ကိုပြလိုက်တော့။ဘောရရဲ့လား။မှန်ပါဗျာ။သူ့နဲ့တန်တဲ့စေတနာပေါ့။ဒါကြောင့်လူတိုင်းကစေတနာနဲ့မတန်နိုင်ဘူး။လူတိုင်းနဲ့တန်တဲ့စေတနာခြားရဖို့လိုလားလိုလား။အောင်မြင်ခြင်းတော့ချက်ကြီးကြီးရှိတယ်။မှန်ပါဗျာ။
လောကကြီးနဲ့သက်ဆိုင်တဲ့အသိဉာဏ်တွေလည်းအရင်ကြီးလာကြည့်ကြလားဒီသဘာဝကြီးတို့သာဟာသာဟာဒီပတိပါဠိတို့သာဟာသာဟာဒီလကလာမကပါဠိတို့သာဟာသာဟာဒီပတိအဲ့တော့အာရမဏတိတိကြောင့်ကုသိုလ်ဖြစ်ပေါ်အာရမဏတိတိကြောင့်အကုသိုလ်ဖြစ်ပေါ်အာရမဏတိပတိနဲ့နိဗ္ဗာန်ဝန်ဆောင်ဖို့တော့ညံ့ကြမှာစက္ကန့်ကဲတဲ့တော့နိုင်ရှိပါဘုရားပါဘုရား